ဒါပခုတ်ကူခရင်ပေါ့မြို့နယ်လက်ပံတို့ရေနံဖလန်ကိုကြေးရွာမှာဆိုလို့ရှိရင်ဒါဥစဉ်တို့ဓာတ်ပုံတွေကိုတော့အားလုံးမပြတော့ဘူးကเนาะဒီ6လောက်တွေမှာ6လောက်ကမှဒဏ်ရာဒဏ်ချက်တွေရပြီးမှဒီတချို့ကြီးတန်းထိထားတဲ့ဒဏ်ရာတချို့အနာတွေဆိုရင်ရဲတွေမှာပုတ်တော့နေပြီလို့ဥစဉ်တို့ခိုင်လုံနဲ့ရချင်เนาะဒီလောက်6လောက်မှာဒဏ်ရာနေပြီဆိုလို့ရှိရင်တော့ဒါဒီလိုပုံနေပြလို့ဥစဉ်ဟိုတခါကြီးတို့တွေကဖမ်းမှဆိုလဲဥစဉ်ကတော့ဗက်တာနိုင်ပါလေဒါကဥစဉ်တို့ဒီနောက်ကြောတွေ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ choose လိုက်ပါတယ်ခင်ဗျာအခုကျွန်တော်ကြည့်ရမှာတော့ဘောမာရီရဲ့ခြေခွဲခန်းပဲဖြစ်ပါတယ်เนาะအဲ့တော့သူတို့ဘလို့ခြေခွဲလဲဆိုတာကတော့ဒီပောက်ကိုရောကတော့ဗောနော်ဒီရဲမှုတွေအပါဝင်ဗောနော်သူတို့ပြည်သူစစ်တော်တော်များများကဒီ PDF တွေဒုံးထိပြီးတော့ဗောနော်6လောက်ဖျက်ရမယ့်လူနဲ့ပေါ့နော်အဲ့လိုခေါင်းတွေမှာထိရလူနဲ့ကြောကုန်းမှာထိရလူနဲ့ပေါ့နော်အများကြီးဖြစ်နေတဲ့အချိန်မှာသူတို့ကိုဘယ်သူမှလာမကြည့်လို့ပေါ့နော်ပောက်ကူတော့တော်တော်လေးကိုကြည်ကွဲနေတာတွေ့ရပါတယ်နော်မင်းကလည်းပေါ့နော်ဒီမြောက်ဒီမှာပေါ့နော်ဒီသူတို့ရဲ့မဟာအောင်စရာစစ်ကြောင်းကြီးကိုသူတို့ကစောက်ပြောနေကြတာပေါ့နော်အဲ့တော့အောင်စရာစစ်ကြောင်းကြီးအခြေအနေမကောင်းပါဘူးဆိုပြီးသူပြောထားတဲ့ဗီဒီယိုဖိုင်လေးကိုဖြစ်ပါတယ်နော်အဲ့တော့ဘောမာတွေဘယ်လိုမျိုးကြည်ကွဲလဲဆိုတာကျွန်တော်သွားပြီးမှတစ်ချက်လောက် reaction လုပ်ကြည့်လိုက်အောင်နော်အထူးအဖြစ်ဒီကနေ့ဦးစင်ပြောမှာတော့အထူးအဖြစ်ပြည်တဲ့ကကြီးကဲများတူဖို့အတွက်အခုကခရိုင်ထက်မကွေတိုင်းကရဲကြုံများအခွေတိုင်းကရဲမှုများအတွက်တော့ကိုရောဒီကနေ့အထူးဒါပြောချင်းဖြစ်ပါလေဗျာနော်ဒါမှားရင်လည်းပေါက်ကိုတော့ခံလိုက်မယ်တရင်ကတော့ဓာတ်ပုံနေရတော့ဦးစင်းတို့ဒီမန္တလေးတိုင်းမှာဦးစင်းနဲ့ရင်းကြီးတဲ့တိုင်းရဲတွေဦးစင်းတို့ဗိုလ်ကြီးတွေပေါ့နော်တုံးမွန်ဆိုတော့ဗိုလ်ကြီးတွေပေါ့ဦးစင်းတို့ဒါ OC တို့ဒီအနေနဲ့ရဲကြုံနဲ့နီးတဲ့ဒုတိယစီဦးစင်းပို့ထားတဲ့ဓာတ်ပုံတွေထောက်ထားတယ်ရောနော်ဒါဒါတွေကတော့ဒါပြည်ရေးအနေနဲ့ဒါအများဆုံးဒီဒူနာတွေကိုအများလူနာပေါ့နော်ခိုင်းနေရတဲ့ဒီမှာဒုံးတန်ထိထားတဲ့လူနာတွေကိုအများဆုံးရဲတွေကိုကဲထုတ်ပေးဖို့စစ်ကူအချိန်မီစစ်ကူနိုင်အောင်ဆောင်ရွက်ပေးဖို့တော့ကိုပေါ့ကိုတော့ကနေမှဒါဒီနေမှာဖြစ်နေတဲ့ပခုတ်ကူခရိုင်ပခုတ်ကူခရိုင်ပေါ့မြို့နယ်လက်ပံတို့ရေနံဖလန်အကိုင်းကြီးပါမှာဒါရဲတွေရဲ့ရဲတွေဒဏ်ရာတကြက်တွေနဲ့ရနေရဲတွေအတွက်ကိုဦးစင်းကဒါအားလုံးကိုဒါတိပါကြီးဖြစ်ပါလေဗျာနော်ဒီဒဏ်ရာတကြက်တွေနဲ့ရဲရန်သူကိုဘယ်လိုတိုက်မလဲဘယ်လိုချမလဲဘယ်လိုမှချလို့မရအောင်နော်ရန်သူရဲ့ဒုံးတန်တွေကိုတူတူမှရှောင်တိုက်ရှောင်ပြီးမှပြေးလွှားနေရတယ်မှာအနေထားနဲ့ဒါဦးစင်းစီမှာတန်ဖိုင်လဲရောက်ရှိလို့နေပါရင်နော်တန်ဖိုင်ကိုလဲဦးစင်းတို့ဒကာကြီးတို့ဦးစင်းစီကိုလာမတောင်းကျင်ဘူးဆိုလို့ရှိရင်ဒကာကြီးတို့ချစ်ရတယ်တော်တော်လေးအထိနာထားတဲ့ပုံပဲနော်ဒါပေမဲ့အဖတွေတော့လက်ကျင်နေမှာမထင်ပါဘူးနော်ကိုယ်တိုင်ဒီဦးစင်းတို့တိုင်းမှာတိုင်းရဦးစင်းနဲ့ရင်းကြီးရဲ့ရဲတွေပောက်ကိုနဲ့ရင်းကြီးရဲ့ဘယ်ရဲရှိရလဲဆိုတော့တကယ်လို့တွားတောင်းလို့ရပါတယ်ဗျာနော်အဲ့ဒီမှာဆိုလို့ရှိရင်သူတို့တွေကတိုင်းရထန်ချက်တွေနဲ့တော်တော်များများများပါတယ်ဗျာနော်ဆောစောဦးစင်းတို့ဒါပခုတ်ကူခရင်ပောက်မြုံနယ်လက်ပံတို့ရေနံဖလန်ကိုကြေးရွာမှာဆိုလို့ရှိရင်ဒါဦးစင်းတို့ဓာတ်ပုံတွေကိုတော့အားလုံးမပြတော့ဘူးဗျာနော်ဒီ6လောက်တွေမှာ6လောက်ကမှဒိုင်ရထန်ချက်တွေရပြီးမှဒီတချို့ကြီးတန်းထိထားတဲ့ဒိုင်ရတချို့အနာတွေဆိုရင်ရဲ့ဘာပုတ်တော့နေပြီလို့ဦးစင်းတို့ခိုင်လုံနဲ့ရချင်เนาะအချို့ဒီဦးစင်းတို့ဟိုဘောဒဏ်ရာရဒဏ်ရာရတာဒဏ်ရာရတဲ့ရဲတွေကိုဦးစင်းတို့ခေါ်တဲ့နယ်လို့เนาะဦးစင်းကဲเนาะသူပြောတဲ့အတိုင်းပဲเนาะပုတ်တော့နေပြီဆိုတော့တော်တော်လေးကိုကြာနေပြီဗောနော်အခြေအနေမကောင်းငါတော့ဒါဦးစင်းကတော့လူတို့ကိုခရီးပေးလိုက်တယ်ဦးစင်းဆွမ်းနိုင်တယ်လားအဆွမ်းကိုကူညီပါမယ်ဆိုပြီးမှဒီခဲเนาะရဲ့ဟိုတန်းစော်လင်းဆိုလို့ရှိရင်ဒီသူရဲ့တကားကြီးရဲ့ဟိုတန်းစော်လင်းဆိုလို့ရှိရင်ဒီဟိုဘောနော်ကျောဘက်ကဒဏ်ရာမပြောင်းသေးဘူးပေါ့အခုဥကောင်းမှာဒဏ်ရာရရှိပြီးမှတတိလစ်နေတဲ့အနေထားမှာကဲနော်ဆိုရင်ရတဲ့အနေထားတစ်ခုရောက်ရှိနေတယ်။အမေကရဲဟုတ်တန်းတော်လေးနဲ့နော်တို့ပြောဝေးအနေဒဏ်ရာကဲဒီမှာနော်ဒီပောက်ကူတော်ရဲ့ဘယ်လိုလဲသူအဖွဲထဲမှာပူပေါင်းမဲ့ပဲနော်တသားတက်တည်လုံမဲ့လူတွေ3ကြည့်ထားကြနော်ဒီငွေ2သိန်း3သိန်းတွေတော့မှတ်မနေဒီမှာဒီမှာရှိတဲ့ရဲမှုကြီးတွေတောင်မှဒီလောက်ချိန်နေပေါ့နော်အသားတွေပုတ်ကုန်ပြီလို့ပြောတယ်လဲမချိန်နိုင်ဘူးကွာဘာလဲမချိန်နိုင်လို့သူကနေ online ပေါ်ထိတက်ပြီးអော်ရတာနော်ဖုန်းနေဆက်ကြလိမ့်မယ်ကွာဖုန်းနေဆက်လိမ့်မယ်ဆက်တွယ်လိမ့်မယ်ဂျားထဲမှာမရလုံးလို့သူလိုင်းပေါ်မှာတက်អော်တာเนาะဒါတွေ့တယ်เนาะပူရှင်သားဆရာကောင်းတာကဒီပခုတ်ကူခရိုင်မှုကိုသူတို့တွေဖုန်းနေဆက်တွယ်တယ်ပခုတ်ကူဆိုင်မှုဆိုတော့သူတို့တွေဘာမှထူးခြားဖို့မရှိဘူးသူပြောတယ်ဆိုတော့မပြောတော့ပါဘူးเนาะဥစဉ်တိုက်ဖန်တော့တိုက်ကိုပို့လိုက်တယ်เนาะဒါအများဆုံးကယ်ပေးဖို့ပေါ့เนาะဒီဥစဉ်တို့ဒီ PDF ကျမ်းဖက်တွေကဒီရွာတွေမှာဆိုလို့ရှိရင်သူတို့ဒုံးနေနဲ့ခြားတယ်ဒါဒုံးနေနဲ့ခြားတဲ့အခါမှာเนาะဒီရောဒါခင်ဗျားတို့ဒါစစ်ကတက်ကခြားဝါရစစ်တက်ကလုတ်ဝါရဆိုတဲ့အနေအထားအခုဖြစ်မှာစိုးလို့နော်ဒီမှာကဲဒါပြည်တဲ့အကြီးကဲများတိဖို့နော်ပခုတ်ကူခရိုင်ဖလန်အိုးပခုတ်ကူခရိုင်ပေါ့မြုံနဲ့လက်ပတ်လိုရေနံမြေဖလန်အတိုင်းကြေးပါဖို့ဒီဒဏ်ရာရရှိတဲ့တချို့ရဲတချို့ကိုအများဆုံးကယ်ထုတ်ပြီးအများဆုံးတွားပြီးမှရောက်နိုင်အောင်တွားပြီးမှအများဆုံးစေကူတာမှုခံယူလို့တဲ့အဲ့လိုမှမလုပ်ဖဲနဲ့ဆိုကိုလူကသူ့ဘက်သားဖြစ်သွားနိုင်တယ်
ဦးဇင်းတို့ကဘာပဲပြောတော့ပြီးတော့တို့တို့ဒီရိတ်ခါပြနေရဆိုလဲကျွန်တော်တော်တော်လေးကြာနေပြီเนาะဦးဇင်းတို့ဒီဘာပဲပြောပြောတိုက်ပြီးရောက်မှုညင်ရောက်မှုဆိုရှစ်တိုင်းအောင်တတ်မလို့ရဖြစ်ဖြစ်ရဲပဲဖြစ်ပြီးသူဆိုတဲ့ဒီဝင်းစာလုံလောက်မှုကိုလည်းပံ့ပိုးမှုရှိကိုလို့တယ်တို့တော့မှဒီနေရာကိုရောက်အောင်ပါတို့တော့မှဒီနေရာမှာဒဏ်ဒဏ်ချက်ဖြစ်ရင်တော့ဖြစ်အောင်ဒီမှာတို့တွေတိုင်းပြည်အတွက်ညင်ရောက်မှုကာကွယ်နေတယ်ဒီနောက်ကလူကဘာဖြစ်လို့ဒီလူတို့ကိုကဲမထုတ်နိုင်ရမှာဘာဖြစ်လို့လူတို့ကိုမပံ့ပိုးနိုင်ရမှာလဲဘာဖြစ်လို့လူတို့ကိုစေကူတာကိုမခံယူနိုင်ရမှာလဲကားနဲ့မြန်လင်းနဲ့တော့ခေါ်ရမယ်เนาะလင်းနဲ့တော့ခေါ်ရမယ်เนาะလင်းတော့မပြောမနေနဲ့เนาะရောက်မှာမဟုတ်ဘူးအဲ့ဒါဒီလိုမျိုးဒီရဲတွေတော့မပြောနဲ့စစ်သားတွေတော့မရဘူးเนาะတာရကတွေရှိရင်เนาะဦးစင်းပြောတယ်ပခုတ်ခုခေပေါ့မြုံလဲလက်ပတ်လို့ရင်းနေမှာဟုတ်ပြီတချို့နေရာမှာလဲတက်မတော်ရရှိတချို့ကလဲရဲတအုပ်စုဖြစ်နေတယ်เนาะအဲ့တော့အများဆုံးဒီဦးဇင်းတို့ဒီဒဏ်ရာရနေတဲ့နော်ဒါကဲဖို့လိုတယ်ဒီနော်မဒဏ်ရာနေတဲ့ရဒါဒီလောက်6လောက်မှဒဏ်ရာနေပြီဆိုလို့ရှိရင်တော့ဒါဒီလိုပုံနေပြလို့ဦးဇင်းကိုတခါကြီးတို့တွေကဖမ်းမှာဆိုလဲဦးဇင်းကတော့ဗေဒနိုင်ပါလေဒါဦးဇင်းတို့ဒီနောက်ကြောတွေအကူကြီးတောင်းရတာသူကကြောက်ကြောက်တယ်နော်အေးလေကျော်စိုးကအရှိမတာရကရှိထားတာနော်ဒီမှာပေါ့နော်နောက်ကြောတွေမှာဒဏ်ရာတယ်အခုဒါရဲဦးတယောက်ဆိုနောက်ကြောမှာလဲဒုံစာအပေါ်ကကောင်းကင်ကဒုံးစာကိုထိချတယ်။ရွာဆိုလဲရွာတွေမှာဆိုလဲဒီအင်္ဂေါနဲ့ဟာဒီဒီဒီရဲ့ကျန်းဖက်တွေကဒီဒီပြက်ကအခုလိုကျန်းဖက်အများစုပါ။တော်တော်လုံးဒါမီးလောင်နိုင်တွင်းနဲ့အနေထားပုံတိုင်းမျိုးဖြစ်နေတယ်။ဟုတ်ကဲ့။အဲ့တော့ဥစဉ်ပြောချင်တာကဒဏ်ရာတဲ့စစ်သားရှိမယ်ရဲရှိမယ်။အဲ့တော့ဟုတ်ပြီအခုကဥစဉ်ကရဲရဆက်သွဲတာဆိုတော့ဒါပြည်ထဲနဲ့တက်ဆိုင်တယ်လို့တုံးတက်ပြီ။အဲ့ဒီဟိုလဲမခုတ်ဘူးခရိုင်ဝင်သူတို့ဖုံးဆက်တယ်။ဟုတ်ခရိုင်မှုစီဖုံးဆက်တယ်ဟုတ်ခရိုင်မှုကမကွေးကမကွေးတိုင်းကိုမတင်ပြတာလား။ကိုချင်းစာစိတ်မရှိတာလားကိုချင်းစာစိတ်မရှိတာအဲ့ဒီနေရာမှာမင်းတို့ဘာဖြစ်ဖြစ်ကွာဆိုပုံစံမျိုးဆိုတော့မဖြစ်သေးဘူးအတတ်နိုင်ဆိုခင်ဗျားတို့လုတ်ပေးနေအောင်လုပ်ရမယ်အတတ်နိုင်ဆိုသူတို့တွေစေကူတတ်မှုခံရမယ်ဒါမှသာလေသူတို့တွေကအကြီးကဲတွေပုံမှာသူတို့တွေအကြီးကဲတွေပုံမှာအကုန်လုံးခိုက်တဲ့ပုံမှာတိုင်းပြပုံမှာချစ်တဲ့စိတ်တွေပို့ပြီးမှပြစ်ထန်လာမယ်ငါတို့ဒဏ်ရာဒီလိုကုမဲ့လူရှိတယ်ကွာဆိုတဲ့ပုံစံမျိုးဖြစ်လာမယ်ဒါခုတော့ဒဏ်ရာရင်ကုမဲ့လူမရှိဘူးနော်ဒီပောက်ကူတော့မှမကုနိုင်ဘူးနော်အမှသူကဖုန်းတွေပါလေဆက်လိုက်မယ်ကွာဆက်သွဲလိုက်မယ်မရလုံးလုံးလိုင်းမှာတက်အော်တာနော်တာတော်ဒါလေးကိုဒါဥစဉ်ကအမုန်းခံပြီးပြောတာဥစဉ်ပြောတဲ့စကားဒီဒါဥစဉ်မှာဓာတ်ပုံတွေရှိတယ်ထောက်ထားတွေရှိတယ်တာပိုင်တွေရှိတယ်ဒါဥစဉ်ကိုဒါပြောလို့ရှိရင်တော့ပို့တကာပဲပြောရမှာပါဗောနော်တကာကြီးကလည်းပြည်ရေးနဲ့ပတ်တယ်မပြောရဲတော့ဘူးထင်တယ်ပြည်ပဲမီဒီယာတကာကြီးကိုကြော်ဆိုးကနေသူတို့ကြော်ဆိုးဓာတ်ပုံပဲကိုကြော်ဆိုးကပြည်ရေးနဲ့ပတ်တယ်ပြောတော့ဘူးထင်တယ်ပြောတော့ပောက်ကူတော်စီကိုပို့လိုက်ပါတဲ့ပောက်ကူကျော်စိုးစီပို့တယ်ကျော်စိုးကမပြောပေးလို့ပေါ့နော်ပောက်ကူတော်စီရောက်လာပို့တော့ဖုန်းနံပါတ်ပေးလိုက်ပါမယ်ဆိုပြီးမှဒါပို့လိုက်တော့ပောက်ကူတော်စီကိုစက်ဒီနီယာကနေဒါဆက်လာပြီးမှပုံနေတကွအထောက်ထားရင်းနဲ့တကွဘယ်ရဲကဘယ်နေရာကနေစဉ်းစားလဲဆိုတော့အကုန်လုံးဒါဦးစင်းတို့ဒါပို့ပေးခြင်းဖြစ်ပါတယ်ဗျာနော်တကယ်စက်ဦးစင်းတို့ဒါစိတ်ကိုမကောင်းဘူးအဲ့တော့အများဆုံးအများဆုံးဒီဒီပခုတ်ကူခရိုင်ပောက်မြုံနယ်လက်ပံလိုရေနံမြေဖလောင်ကိုင်းကြေးရွာမှာရှိတဲ့ဒဏ်ရာရှိနေတဲ့ရဲတွေကိုပြည်ထရေးအနေနဲ့အများဆုံးကယ်ပေးပါအများဆုံးကယ်ပေးအများဆုံးစိတ်ကူတာမှုခံယူအောင်လှုပ်ဆောင်ပေးပါဦးစင်းကရဲတွေကိုချစ်တယ်လို့တတ်မတော်တာတိုင်းပြည်အတွက်ကိုတာဝန်ထမ်းဆောင်နေတဲ့သူမှန်တယ်မြအကုန်လုံးဦးစင်းကချစ်တယ်အကုန်လုံးဦးစင်းကလေးစားတယ်ဟိုပေါ့ကူတော်ဟာတတ်မတော်တာရောတတ်မတော်ရဲတွေကိုလည်းဦးစင်းလေးစားတာပဲတတ်မတော်တာတွေကိုလည်းဦးစင်းချစ်တာပဲရှင်းတယ်အောင်တတ်မတော်တာတိုင်းပြည်အတွက်ကာကွယ်ပေးနေတဲ့သူမှန်တယ်မြအကုန်လုံးချစ်တယ်ကဲပါနော်ချစ်ပေမဲ့လည်းကိုဘလောက်ပဲချစ်ချစ်ပါနော်ခွာပြန်မကျင်တော့လဲခံလိုက်ပါနော်လောလောဆယ်တော့ဟုတ်ပြီနောက်ထပ်ပါနော်ကျွန်တော်တို့ဒီဘောမတယောက်ဖြစ်တဲ့ကျော်မင်းမင်းဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်သူမနေ့ကညော့ပရီမျိုးတိုက်ပွဲနဲ့ပတ်သက်ပြီးပြောထားတဲ့အရာလေးပါနော်မနေ့တရားပဲကျတော့ခုနဘန်ကာလိုမျိုးအဆောက်အဦကြီးဘန်ကာတော့မဟုတ်ဘူးကွာခုနအဆောက်အဦကြီးခံရခန့်ချူတန်းရှိတယ်အဲ့တော့သူအဲ့ဘက်ကိုဆုတ်တယ်ဆုတ်ပြီးနေပြီးတော့ဒါရက်ပေါင်းမြောက်သာသူတို့ဘာကိုစောင့်နေလဲဆိုတော့ဒီရက်ွက်ကလည်းပဲဘာပြောရက်ပေါင်းမြောက်သာသူဘာကိုစောင့်နေလဲဆိုတော့စစ်ကူစောင့်အောက်ကတက်လာမယ်အောင်စရာစစ်ချောင်းကအောင်စရာစစ်ကြောင်းကစစ်ကူကိုစောက်အောင်စရာစစ်ကြောင်းကစစ်ကူကလည်းကွန်ကရစ်ကနေပြီးတက်တယ်ကော့နွဲ့ကော့နွဲ့ကနေပြီးတော့အပေါ်ဒီသင်္ကန်းကြီးတော်ထီတော်သူမရောက်နိုင်ဘူးဆိုသိရတယ်။ဘာကြောင့်ဖြစ်နေလဲဆိုတော့ပြဿနာကဟိုမြောက်ရီမျိုးတွေကိုတော့မြောက်ရီမျိုးတွေမှာရဲရောအချို့စစ်တပ်ကဟိုမာဖီနဲ့လူတွေလည်းရှိတယ်။ဒါပေမဲ့ပြဿနာကအင်အားစုစည်းမှုမရှိဘူး။တခါလေတိုက်ပွဲဆိုတော့အင်အားစုစည်းမှုကြီးကြီးလေးလေးရှိပြီးတော့လူနဲ့လက်နက်နဲ့နှီးပြူဟာနဲ့ပေါင်းစပ်မှတိုက်ပွဲကိုပေါ်လို့ရတယ်။ရှိနေရင်တော့ပေါ်လို့မရတဲ့အရာရှိတယ်။ပြီးတော့အမိတ်မလာမှချင်းမလောက်ရရှိတယ်။အဲဒါကတပိုင်းထားတော့မြောက်ရီမြို့မှာအဲဟိုရှိတယ်ဆိုရင်တော့မရှိဘူးလို့မှတ်ပါမရှိဘူးပဲမှတ်ပါ။ဆိုတော့ထားပါတော့အဲ့တော့2.5ရှိရဲ့နေရာကိုမနေ့ကညဟို drop ဘုံချတယ်။ drop ဘုံချတယ်။ drop ဘုံချလိုက်တယ်။ drop ဘုံချလိုက်တော့ drop ချတော့2.5ရှိရဲ့ချပြီးတော့ဝုန်းစုချရတော့
จาล่ะဆိုတော့နှစ်ခုငါရှိနေအောင်တဲမကြပဲအဲ့နာမရှိရက်ကွက်နာနာကိုတွားကြာကဲကဲရှောက်ပါလို့အဆောက်အဦတစ်ခုနာတွားကြာတာပဲရှိတယ်နှစ်ခုငါဘာမှမဖြစ်အဲ့တော့နှစ်ခုငါတက်ကအဲ့ဒီမှာဒီအောင်စရက်စစ်ကြောင်းကိုစောင့်နေပြီအောင်စရက်စစ်ကြောင်းကလည်းတက်မလာနိုင်တက်မလာနိုင်ဘူးဆိုတော့အဲ့ဒီတနေရာမှာပိတ်ဆို့ပြဿနာကနှစ်ခုငါအောင်စရက်စစ်ကြောင်းတက်လာမဲ့လမ်းကြောင်းနေမှန်သမျှဟာတစ်ဖက်ရန်သူစီမှာကဒရင်အချက်လက်ပေါက်ကြပြီးသားတက်ရမဲ့လမ်းကြောင်းကိုတီးပြီးသားဘယ်နေရာတက်မဲ့ဆိုတော့သူတီးပြီးသားအဲ့တော့ရှင်းပြရင်တော့ KNU KNLPC ရဲ့သဘောထားလည်းတစ်ချက်ကြည့်ရအောင် KNU KNLPC ကသူ့ရဲ့ထုတ်ကော်ကိုလမ်းကြောင်းပေးဖြတ်မှလားဆိုပြီးတော့သူပေးဖြတ်ရင်တော့တကယ်တော့သူပေးဖြတ်ရင်တော့စစ်တပ်ကမြန်မာဆန်ရောက်သွားနိုင်သူပေးမဖြတ်ဘူးဆိုရင် KNU KNLPC နဲ့စစ်တပ်နဲ့ဒါစကားပြောစရာဖြစ်လာနိုင်နောက်တစ်ခုက DKB DKB ရဲ့သဘောထားကိုစောင့်ကြည့်အောင်နောက်တစ်ခုကဒီတက်ကတက်သွားနိုင်တဲ့လမ်းကြောင်းမှတစ်ခါဖြတ်တောက်ပြီးတော့စနိုက်ပါနဲ့ပြစ်လို့ရတယ်ဘုံထောင်လို့ရတယ်ဘာလို့သူတက်သွားမယ့်လမ်းကြောင်းထိထိတက်သွားမှာလေဘုံထောင်လို့ရတယ်နောက်တစ်ခုကအဲ့တော့လက်နေကြီးနဲ့ချောင်းပြစ်လို့ရတယ်။အဲ့တော့ချောင်းပြစ်လိုက်တဲ့အတွက်ဟိုဒီတက်သွားတဲ့စစ်ကြောင်းကြီးတစ်ခုလုံးတော့ပျက်စီးဆုံးရှုံးသွားအောင်တော့စစ်ကြောင်းကြီးတစ်ခုလုံးကြာရှုံးသွားအောင်တော့မတိုက်နိုင်ဘူး။ဒါပေမဲ့အနှောက်ရှက်ပေးနိုင်တယ်။ရက်ပေါင်းများစွာကြာပေါင်းဟန်တားထားနိုင်တယ်။စစ်ကိုဖြတ်တောက်ဟန်တားလိုက်လုံနိုင်တယ်။လုံနိုင်တယ်ဘာလို့လဲဆိုတော့ဒါမျိုးလုံလို့ရတယ်။ဒါစစ်ရဲ့ပြောမှာအဲ့တိုင်းပဲ။ဆိုတော့သဘောကတော့ဖြတ်တောက်ဟန်တားမှုလုံတော့ကစစ်တပ်ကရှေ့ကိုထင်သလောက်ခီးမပေါက်ဘူး။မပေါက်ဘူးနော်။ဟိုတကယ်ပင်မတက်ကြီးရမခီးမပေါက်ဘူး။အစွဲပွားလေးတွေကတော့ယုံရောင်ရောက်နေတယ်။ပင်မတက်မရောက်မချင်းကစွဲပွားကဘယ်လောက်ပဲဖြစ်ဖြစ်တိုက်လို့မရအစမပြေနိုင်အဲ့တော့ဟိုမြောက်ရီမျိုးမှာရှိနေရင်တော့တိုက်ဖို့ခက်နေတယ်အနှစ်ခွန်ငါးနဲ့သွားပေါင်းဖို့ကြတော့လေရုပ်တည်းခက်တယ်အချို့အရာတွေကမြောက်ရီအဲ့ဒီအောင်စရစစ်ကြောင်းဆိုတာတော့အခွေးပြေးပြီးပြေးနေရတယ်လို့လည်းသတင်းကြားတယ်ပေါ့နော်ဒေါက်တာကြီးကိုဒီစစ်ဒီဖျက်တောက်ထားနိုင်တယ်ပေါ့နော်အဲ့တော့ဘလို့မှရောက်ဖို့လည်းအခြေအနေမကောင်းဘူးထင်ပါတယ်နော်ဟိုမြုပ်နေတဲ့ဇာတ်လမ်းတွေတော့ရှိနေတယ်ကျွန်တော်တို့ဒီကိစ္စကတော့တော်စင်းစားချက်တဲ့ကိစ္စတွေမှာပါနေတယ်ပေါ့ဒါတစ်ချက်ပေါ့နောက်တစ်ခုက BGF စောချစ်သူရဲ့ပုံစံပေါ့နော်ကျွန်တော်ကတော့စင်းသားနေတာဒီကိစ္စတွေအားလုံးရဲ့နောက်ကွယ်မှာစောချစ်သူရဲ့ဟိုပါဝင်ပတ်သက်မှုကတော်တော်လေးနှစ်ဆိုင်နေတယ်လို့ကျွန်တော်ခံမှန်းချင်တယ်။ကဲဒါကတော့အခုချိန်ထိတို့အောင်စရစစ်ကြောင်းကအခြေအနေမကောင်းဆိုတဲ့အကြောင်းကိုကျော်မင်းပြောထားတဲ့ဗီဒီယိုပဲဖြစ်ပါရဲ့နော်။အဲ့တော့ဘောမတွေကတော့ဒီနေ့မှဒီပောက်ကူတော်ကကျော်မင်းကပြောတဲ့ဟာတွေအားလုံးကပေါ့နော်ကြည်ခွဲစရာတွေပေါ့နော်တို့တို့တော့အဲ့တော့ဒီနေ့မြောက်ရီအခြေအနေလည်းဘလို့ထပ်ပြီးတော့ရှိလဲဆိုတာနောက်ဆုံးအခြေအနေတွေကိုသိဖို့ပေါ့နော်။အခါနေကြရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်။